ပြီးခဲ့တဲ့စစ်အစိုးရလက်ထက်နှစ်ပေါင်း30လောက်အတွင်းမှာမြန်မာနိုင်ငံတဝန်းလုံးမှာတက်မတော်ဌာနဆိုင်ရာတွေနဲ့ဒီပုဂ္ဂလိကကုမ္ပဏီတွေသဲယူခဲ့တဲ့လက်ရမြေဧကတန်းနဲ့ချီပြီးတော့ရှိပါတယ်။အခုချိန်ထိဒီမူလလက်ပိုင်ရှင်တွေလက်ထက်ကိုလက်ရမြေတွေပြန်လဲလွှတ်အပ်ပေးဖို့ကြိုးစားနေတဲ့လုပ်ငန်းစဉ်မှာဧကတောင်းခနဲ့လောက်ပဲလယ်သမားတွေလက်ထက်ပြန်ရောက်ပါသေးတယ်။အခုဒီနောက်မှမြင်ရတဲ့လက်မြေဟာမင်္ဂလာတုံမြို့နယ်ထဲမှာရှိတဲ့ငကူကတက်ကသိမ့်ပြီးတော့မှမူလလက်ပိုင်ရှင်တွေလက်ထက်ပြန်လွှဲခဲ့ပေမဲ့အခုချိန်ထိငကူလက်ငုတ်လယ်သမားတွေလက်ထက်ကိုပြန်မရောက်သေးပါဘူး။မြန်မာနိုင်ငံတဝက်လုံးမှာဒီလိုမျိုးပြန်လဲလွှဲခဲ့တဲ့လယ်မြေတွေပြန်လဲမလွှဲရသေးတဲ့လယ်မြေတွေပြန်လွှဲပေမဲ့လယ်သမားတွေလက်ထက်ကိုတကယ်မရောက်သေးတဲ့လယ်မြေတွေဧကသန်းနဲ့ချီပြီးတော့မှကြံ့နေပါသေးတယ်။ဒီတစ်ပတ်ကျွန်တော်တို့ DPP ဒီပိတ်မှာဒီလိုမျိုးလယ်ယာမြေပြန်လဲလွှဲတဲ့လုပ်ငန်းစဉ်မှာဘာတွေအားနည်းချက်တွေရှိနေသလဲ။ဥပဒေနည်းဥပဒေတွေအဆင့်ဆင့်ဖွဲ့စည်းထားတဲ့မြေစစ်ကော်မတီတွေဘယ်လောက်ထိအလုပ်ဖြစ်တယ်လဲဆိုတာကိုကျွန်တော်တို့ဆွေးနွေးသွားကြဖို့ဖြစ်ပါတယ်ကျွန်တော်ကနေသမင်းကြီးမှာကျွန်တော်ဒီတစ်ပတ်ဆွေးနွေးမယ့်ကောင်းစဉ်ကတင်းစီးထားတဲ့လေမြေတွေမျှတအောင်ဘယ်လိုမျိုးပြန်လဲခွဲယူမလဲဆိုတဲ့အကြောင်းစီဖြစ်ပါတယ်ကျွန်တော်တို့တနိုင်ငံလုံးမှာတင်းထားတဲ့လေတွေတန်းနဲ့ကြီးပြီးတော့ရှိပါတယ်အဲ့ဒီထဲမှာပြန်ပြီးတော့မှလေသမားတွေလက်ထဲရောက်တဲ့လေမြေဧကကကျွန်တော်တို့တောင်းခန်းလောက်ပဲရှိပါတယ်အဲ့ဒါကျွန်တော်တို့မျှတအောင်ဘယ်လိုခွဲဝေမလဲဆိုတဲ့အကြောင်းစီဖြစ်ပါတယ်ကျွန်တော်ဒီနေ့ဖိတ်ကြားထားတဲ့လူတွေနဲ့မိတ်ဆက်ပေးပါမယ်ပထမတူကတော့မန္တလေးတိုင်းမြန်မာနိုင်ငံလုံးဆိုင်ရာတကွန်တောင်သူလေသမားရေးရာတမကအဖွဲ့ချုပ်ရဲ့တာဝန်ခံဖြစ်ပါတယ်ဦးထင်လင်းစိုးဖြစ်ပါတယ်နောက်တူကတော့အမျိုးသားလွှတ်တော်ကိုယ်စားလှယ်မဆန်းနဲ့အမှတ်9ရဲ့လွှတ်တော်အမတ်ဖြစ်တဲ့ဒေါ်မြတ်တီရာထွန်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒို့မြေကွင်ရဲ့အထွေထွေအတွင်းမှုဖြစ်တဲ့ဦးစီသူဖြစ်ပါတယ်နောက်တစ်ခုကတော့ဦးအောင်ကျော်ကျော်ဖြစ်ပါတယ်ဦးအောင်ကျော်ကျော်ဟာမကွေးတိုင်းဒေသကြီးလေယာမြေနဲ့အခြားမြေများပြန်လဲစစ်စည်ရေးကော်မတီဝင်ဖြစ်ပါတယ်အားလုံးကြိုဆိုလိုက်အောင်ခင်ဗျာမန္တလေးတိုင်းဘလော့ကျွန်တော်တို့အောင်မြင်သွားပြီလေမန္တလေးတိုင်းမှာတင်းစီကန်လေယာမြေနဲ့ပတ်သက်လို့ရှိရင်ဟိုကျွန်တော်တို့ဒါစပြန်ကောက်အောင်မယ်ဆိုရှင်ပြီးခဲ့တဲ့အဆိုရဥသိမ့်သိမ့်အဆိုကပြန်ကောက်အောင်လိမ့်မယ်2014လောက်အဲ2013ပေါ့2013ကပြန်စရမယ်ဟုတ်အဲဘာကြောင့်မို့လဲဆိုတော့ဥသိမ့်သိမ့်အဆိုရလက်ထက်မှာတင်းစီကန်လေယာမြေအဲပြန်လဲစီစီရေးကော်မရှင်ဆိုပြီးတော့ဖွဲ့လိုက်တယ်ဟုတ်အဲ့ကော်မရှင်ကနေပြီးတော့မှဘာကြီးလုပ်ခဲ့လဲဆိုတော့ဒီလွတ်တော်မှာဟိုအစည်းအဝေးစာပေါ့နော်အဲတစ်ကနေပြီးခွန်အထိသူလုံဆောင်ခဲ့တာရှိတယ်အဲ့တော့တင်းစီကန်လေယာမြေကဟိုသူတို့လုံဆောင်ခဲ့တဲ့အပေါ်မှာလေတီတီမီမီခုနလုပ်ငန်းစဉ်တွေ process အပိုင်းမှာကတီတီမီမီလုံဆောင်နိုင်ခြင်းမရှိတဲ့အပေါ်မှာလေအဲမရှိတဲ့အပေါ်မှာကျွန်တော်တို့တင်းစီကန်လေယာမြေရရနေ့ချင်းဒီဟိုပေါ့နော်ဒီအစိုးရတက်လက်ထက်မှာလေတော်လေးကိုဖြည့်ရှင်းနေရတယ်ဖြည့်ရှင်းနေတဲ့အထဲမှာကိုကအစိုးရတက်လက်ထက်မှာတင်းစီကန်လေယာမြေနဲ့အခြားမြေများတင်းစီကန်မှုပြန်လဲစီစီရေးကော်မတီအစစ်စစ်မှာလေလုံထုံးလုံနီးတွေအောက်ခြေအစစ်မှာတွေကမှန်မှန်ကန်ကန်အဲစီစစ်ဆောင်ရွက်တာတွေကအရန်အားနေတယ်အောက်ဆက်အခြေအစစ်မှာအားနေသလိုတက်ဆိုင်ရာခုနပြောတဲ့ဟိုဝင်ကြီးအဲကျွန်တော်တို့အဓိကပြောချင်တာကတော့ဒီလက်ဆယ်ဝင်ကြီးပေါ့နော်လက်ဆယ်ဝင်ကြီးလက်ဆယ်ဝင်ကြီးဒေါက်တာစိုးတန်းအဲဒေါက်တာစိုးတန်းကတီတော်သူ့ဆင်ကိုပြောနေတာအဲမဟုတ်တိုင်းဒေသကြီးတိုင်းဒေသကြီးတိုင်းဒေသဆိုဘာကြောင့်မို့ဆိုတော့ကျွန်တော်တို့ဒီဟိုတိန့်စည်းကန်လေယာမြေနဲ့အခြားမြေမှာပြန်လဲစီစီရေးအစစ်စစ်မှာတက်ရောက်တက်လာတဲ့သူဌာနဟိုတက်လာတဲ့ဟိုအရေကိုဖြစ်ဟိုအမှုတွဲတွေကိုအမှုတွဲတွေကိုမှ तू ကဘာသုံးတက်လဲဆိုတော့ဟိုအောက်ခြေကပေးသေးမှလည်းသုံးတက်တာမှ तू ကမပေးဘူးမှန်မှန်ကန်ကန်ဘလောက်အောက်ခြေကစီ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 အဲကျွန်တော်တိုင်းစင်ရောက်ပြီဆိုရှင်တိုင်းစင်မှာဟိုကဖျက်ချခံရတယ်ရှိတယ်အဲနောက်တစ်ခုကဟိုတိုင်းစင်ကနေပြီးတော့မှသုံးတက်ချက်ကောင်းနေရတယ်ဆိုရင်လည်းအောက်ခြေမှာကမျိုးနဲ့ထွေတွေအုပ်ချုပ်ရေးခွာစီမံခန့်ခွဲမှုကော်မတီဆိုတဲ့ပုံကိုယ်တွေကရခိုင်စနစ်ဟောင်းအတိုင်းပဲဟိုဒါတွေကိုကျွန်တော်တို့ပြန်လဲပေးအပ်နိုင်ခြင်းမရှိပါဘူးဒါမှမဟုတ်ဒီမှာသိရှိကြအောင်လည်းမထုံးအဲဆရာမမွန်ပြည်နယ်မှာအဲ့လိုဖြစ်လာကျမတို့မြို့နယ်ရဲ့တင်လိုက်တဲ့ဟာတွေကိုခရိုင်ကတော့ပုံမှန်လေးထိုင်တဲ့သဘောရှိတယ်အစည်းအဝေးကိုဒါပေမဲ့ပြည်နယ်ကိုတင်လိုက်တဲ့ခါမှာပြည်နယ်ဒီမြေစစ်မြေပြန်စစ်ကော်မတီဟာအားနည်းနေတာကိုတွေ့ရတယ်ဩဟောနော်ဘာကြောင့်လဲဆိုတော့ဟိုပုံမှန်အစည်းအဝေးမထိုင်ဘူးတကယ်တမ်းကြောက်လို့ရှိရင်ဆယ်မြို့နယ်လုံးကတက်လာတယ်ဟိုဘက်ခရိုင်ဒီဘက်ခရိုင်တက်လာတဲ့အမှုတွေကအများကြီးပါပဲဒါပေမဲ့ပုံမှန်မြေစစ်အစည်းအဝေးဒီနယ်မှာမထိုင်တဲ့အနေအထားလေးတွေကိုတွေ့ရတယ်။အော်ကျမကိုတိုင်းလည်းဝန်ကြီးချုပ်နဲ့လည်းတွေ့တယ်။နောက်ပြီးတော့သူတက်ဆိုင်ရာအတွင်းရေးမှုပေါ့နော်။ဒီနယ်အတွင်းရေးမှုဆိုရင်အဲတွေ့တယ်။တွေ့တဲ့အခါမှာအဲ့လိုပေါ့အားရစရာမရှိတဲ့အနေအထားကိုရှိတယ်။ဆရာတို့စီမှာပေါ့။တစ်အချက်ကအရင်ဒီ
တခိုးတွေပြန်ပါနေတာပေါ့နော်ဟုတ်အဲ့ဒါအရန်သေးကြတယ်ဒီကွန်မတီထဲမှာပြန်ထည့်တယ်ထွေဥတို့ပါလို့ဆိုတာအရင်မြေသိမ်းရာသိမ်းကိစ္စတွေမှာတကယ်တမိုင်းတရခံနေပဲဒီကောင်တွေကအဲ့မှာဥက္ကဋ္ဌအနေနဲ့ပြန်ပါတယ်မြေစင်းတွေပြန်ပါအဲ့နံပါတ်၁ဆက်နံပါတ်၂ချက်ကမြေစစ်ကော်မတီမှာရှိတဲ့မူဝါဒတွေရှိတယ်အဲ့မူဝါဒတွေမှာဒီအကောင့်ထဲမပေါ်ရင်စပေါ်ခြင်းမပေါ်ခြင်းစီစစ်တဲ့ကိစ္စဟိုအထောက်ထားစီစစ်တဲ့ကိစ္စဒီ1894ဥပဒေနဲ့ညီမညီကိစ္စအဲ့လိုစီစစ်တဲ့ကိစ္စတွေမူတွေရှိတော်ညာလဲလက်တွေမှာအကောင့်ထဲပေါ်မနေတဲ့ဟာရှိတယ်နောက်တစ်ခုကအဲ့တကိုးတွေပါနေတဲ့အတွက်တကယ်တောင်တလင်မကိုယ်စလဲပေါအောင်တော့အဲ့ကိုယ်စလဲတွေမသိဘဲနဲ့အမှုတွေတွေသူတို့ကသူတို့လက်မှတ်ထိုးပြီးတော့ဟိုမျိုးနယ်ဆင်းတဲ့အပေါ်တင်နေတာဟာလည်းအများကြီးပဲပေါ့နော်အဲ့ဒီအချက်အဲ့ဒီအချက်တွေကြောင်းတော့ပြီးတော့ကဥပဒေအားနဲ့ချက်ဟိုဒီမြေစွန့်လွတ်မြေလို့ပြောလိုက်ရင်သူတို့မြေလွတ်မြေလဲမြေရင်ဥပဒေအောက်ကနေတတ်မှတ်ထိုက်တာဖြစ်တာဖြစ်တဲ့အတွက်ဥပဒေအရာဒီဟာကလွတ်လပ်သွားတာဆိုပြီးတော့မူလတောင်သူပြန်မရဘဲနဲ့တက်ကတီးစားချထားတဲ့သူတွေပြန်ရတဲ့ဟာမျိုးတွေဖြစ်တယ်အောက်မှာတီးစားတောင်သူနဲ့မူလငကိုဌာနေတောင်သူနဲ့ဓာကုန်းမှုတွေဖြစ်တဲ့ဟာမျိုးဖြစ်တာအဲ့တော့ဒီဟာတွေကအဖြေရှိတယ်မူတွေလည်းရှိတယ်ဟိုအလုံးမလုံးနေတာမရှင်းနေတာမကွေးတိုင်းမှာကြတော့အဲ့ဒီမှာကျွန်တော်ဒီဟာကိုရုံလုံးပေါ်လောင်ပြောရမယ်ဆိုရင်ကျွန်တော်တို့ဒီကော်မတီဖွဲ့စည်းပုံကအစခဲ့တဲ့ကိုကမှားခဲ့တယ်ပေါ့နော်မှားတယ်ဆိုတော့ကျွန်တော်တို့ဒီဥပမာအားဖြင့်ကျွန်တော်တို့မြေစင်းကိုအဆင့်ဆင့်မှာအတွင်းမှုတွေခန့်ထားတယ်ဟုတ်ခန့်ထားတယ်သူကဒီ National Land Use Policy အပိုက်30ခါခွေးမှာကြတော့ကျွန်တော်တို့အတွင်းမှုကိုကော်မတီတွေကိုဖွဲ့တဲ့အခါမှာအားလုံးကသဘောတူတဲ့လူကိုခန့်ရမယ်လို့ဆိုထားတယ်အဲ့ဒီမူဝါဒရဲ့လမ်းညွှန်ချက်ကိုမလိုက်နိုင်ဘူးပေါ့ဗျာမလိုက်နိုင်ဘဲနဲ့ခန့်ထားတယ်ခန့်ထားတာမှာဘာပြဿနာတက်အားလုံးဆိုတာဘလူးဘလူးတွေပြောတာအားလုံးဆိုတာကော်မတီဝင်အားလုံးပေါ့15ဦးပေါ့15ဦးကသဘောတူတဲ့တယောက်ယောက်ပါမယ်တော်တော်မှာပါမယ်လက်ဆင်းဝင်ကြီးပါမယ်ကျွန်တော်တို့တိုင်းအဆင့်ဆိုရင်တိုင်းဆင့်ကျွန်တော်တို့တောင်သူသမားကိုယ်စားလှယ်3ယောက်ပါတောင်သူသမားကိုယ်စားလှယ်အဲ့ဒီတယောက်တောင်သူလည်းမကိုယ်စားလှယ်အဲတောင်သူသမားသူတို့3နာတော့တရားဝင်3နာတောင်သူသမားလူမှုရေးရာအဖွဲ့အားလုံးသဘောတူတော့မှာတယောက်ကိုခန့်ဥက္ကဋ္ဌကိုခန့်ဥက္ကဋ္ဌမဟုတ်အတွင်းမှုပေါ့နော်အတွင်းမှုခန့်အဲ့တော့ကျွန်တော်တို့ဒီအတွင်းမှုဆိုတာဒီအဖွဲ့ကော်မတီတစ်ခုရဲ့ကျွန်တော်တို့ဒီအလုပ်တွေကို run တာသူ run တာဟိုသူအဓိကပဲသူအဓိကပဲအဲ့တော့ကျွန်တော်ရဲ့ကိုယ်ပိုင်အတွေ့အကြုံရဆိုရင်ဒီပြည်ထောင်စုဝန်ကြီးဌာနကိုမြေပြန်လည်ဆွတ်လွတ်ရရှိမရှိလက်မှတ်ထိုးဖို့ကိစ္စကိုဒီမြေတိုင်းမြေစင်းဦးစင်းမူတိုင်းမြေစင်းဦးစင်းမူမှာမထိုးရဘူးတွန့်ဆုတ်နေတာပေါ့အဲ့တွန့်ဆုတ်နေတော့ကျွန်တော်အဲ့ဒီဟာကိုဝန်ကြီးချုပ်ကိုသွားထိုးခိုင်းရတယ်အဲ့ဟာမျိုးတွေကျွန်တော်ဟိုအဆင်မပြေတာတွေပေါ့လောရတာအဆင်မပြေတာကြော်လိုက်ရတာပေါ့ကြော်လိုက်ရတယ်အဲ့ဟာမှာဒါကော်မတီဖွဲ့စည်းပုံမှားယွင်းတဲ့ဟာနောက်လောလောလုံးကြီးမှားယွင်းတာလောလောလုံးကြီးမှားယွင်းတာဆိုတာကျွန်တော်တို့ဒီမြေသိမ်းဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဌာနကိုမြေပြန်လည်ဆွတ်လွတ်ရရှိမရှိဘိုးကော်မတီကဘိုးမြေစစ်ကော်မတီမေးနေရတယ်ဟိုလောလောလုံးကြီးမှာမေးရတယ်နောက်တော့ကစတိတ်လိုင်းတွေလုပ်နေရတယ်တကယ်စတိတ်လိုင်းလို့ဖို့လိုအပ်သလားဆိုမလိုအပ်ဘူးကျွန်တော်တို့ဒီဇဲလေယာမြေဥပဒေပုံမှန်31 32မှာစီမံကိန်းပြက်ရင်အဲ့ဒီလေယာမြေတွေကိုဘိုးလဲစီကပြန်သိမ်းပြီးကမှပုံမှန်32မှာမူလတောင်သူပြန်ပြရမယ်လို့ဆိုထားတယ်အဲ့တော့ဒီမြေစစ်တွေလောထုံးလုံးကြီးဘိုးကချတဲ့လောထုံးလုံးကြီးကဒီဇဲဥပဒေကိုစန့်ကျင်နေတယ်လုံမရတဲ့ဟာတွေဖြစ်နေတယ်နောက်ဒါကကျွန်တော်ခုနကမူဝါဒနဲ့လောထုံးလုံးကြီးနောက်တစ်ခုကဥပဒေတွေအာဏာသက်ရောက်မှုမရှိတာကျွန်တော်ပြောတာ3ချက်ရှိသွားပြီဟုတ်နောက်တတိယချက်ကဥပဒေအာဏာသက်ရောက်မှုမရှိတာအော်ကျွန်တော်တို့ဒီဥပဒေနဲ့အညီကျွန်တော်တို့စစ်ဆေးလိုက်တယ်စစ်ဆေးလိုက်တဲ့အခါမှာဒီကျွန်တော်တိုင်းကော်မတီအစည်းအဝေးမှာလည်းညင်းရပါတယ်ညင်းရဆိုတော့ကျွန်တော်တို့ဒီလပခါကဘုံမူကြီးတွေနဲ့ကျွန်တော်တို့ညင်းရပါတယ်ညင်းရဆိုတော့ဥပဒေအရကျွန်တော်တို့ကအနံ့ရတယ်ဥပဒေကြောင့်ကျွန်တော်မှန်တယ်သို့တော်တောင်းသူတွေကိုမြေပြတ်မပေးဘူးအဲ့ဒါဥပဒေကိုမလိုက်နာပေါ့ rule of law ပေါ့တရားဥပဒေစိုးမိုးရေးလိုအပ်တယ်အဲ့ဒါဘာဖြစ်လို့မလိုက်နာလဲကျွန်တော်တို့တက်မတော်ကကျွန်တော်တို့အားလုံးရဲ့အပေါ်ကပဲရှိတာဟိုကျွန်တော်တို့ကအောက်ကနေပဲလှမ်းခွတ်နေရတဲ့အနေထားမှာဒါတသိမ်းမိကိစ္စကိုပြောတာအဲ့လိုဆိုလို့ရှိရင်ကျွန်တော်တို့မိုးပြင်းနယ်မှာရောချက်ပေါ်မှာပြီမှာရောမလေးဘက်မှာရောအဲ့လိုမျိုးကြုံရလာတသိမ်းမိတဲ့ပတ်သက်လို့ရှိရင်ဟိုတနေ့ကကျွန်တော်တို့ဟိုဟိုပါကြောက်ဖြာကြီးပါတပိတ်ချင်းမျိုးနယ်အဲ့ဒီမှာဆိုအေကာပေါင်း2000နဲ့မှ3000ကျော်သိမ်းထားတယ်ဟုတ်အဲ့တော့စီမံကိန်းစီမံချက်သူကတသိမ်းမိနေမူဝါဒ3ချက်ရှိတယ်တက်လိုရတော့မြေပမာဏကိုသာသိမ်းယူရမယ်လို့ပြောထားတယ်ကျော်လို့ရှိရင်ပြန်ပေးရပြန်ပေးရမယ်အဲ့တော့ဒီတက်ချုပ်ကြီးပြောထားတဲ့အဲသူချထားတဲ့မူဝါဒမူဝါဒအဲမူဝါဒကိုမှကျော်လွန်ပြီးတော့တက်မတော်ကလည်းဒါကိုအခုမှအုတ်တိုင်းခတ်ဖို့လုပ်နေတယ်အဲ့တော့အေကာ2000ကျော်ဆိုတဲ့အထက်မှာတောင်သူတွေရွာပေါင်း5ရွာလောက်ရှိတယ်အဲ့ထက်မှာအဲ့တော့လက်ရှိ30000ဒါဆိုပေမဲ့လည်းတောင်သူတွေကရင်းနှီးချင်းတွေစိုက်ပျိုးလုပ်ကင်နေတယ်အဲ့ထက်မှာအခုမှအုတ်တိုင်းခတ်ခံရမယ့်အခြေအနေရောက်နေတယ်ဒါကိုဘယ်သူမှမပြောရဘူးအရင်တော့ဆိုရင်လုံးဝမတွေ့ရဲမထီရဲကျမတို့လေသမားတွေကထောင်ထဲရောက်နေတဲ့အနေအထားကျမအနေမှာလဲဆိုလဲကြုံခဲ့ရတယ်ထောင်ထဲရောက်ခုတော့နည်းနည်းလေးစကားပြောလို့လဲရလာပြီဒါပေမဲ့ကျမတို့က3နှစ်ဆိုတဲ့အတိုင်းတာလေးမှာအရင်တော့က260လောက်ပေါ့နော်
ရှုပ်ထွေးခဲ့တဲ့ကြေတနာကိုကျမတို့တထိုင်ထဲမှာတော့ဖြည့်ရှင်းလို့တော့မရဘူးအခုချိန်မှာတော့ကျမတို့ဖြည့်ရှင်းနေတဲ့ဒါဒီလမ်းကြောင်းပေါ်ကိုရောက်နေပြီပေါ့နော်အဲ့တော့တချို့ကိစ္စတွေကြတော့အားနည်းချက်တွေရှိကောင်းရှိပါလိမ့်မယ်ဒါမှမဟုတ်ဒါတွေရပြင်ဆင်လို့ရပါတယ်ကို့အစိုးရဖြစ်ပြီပေါ့ဗျာဒီအပေါ်မှာကျွန်တော်ဘယ်လိုစီမံခန့်ခွဲမှာလဲဘယ်လိုအလုပ်လုပ်ကြမှာလဲအခုရောမဖြစ်ဘူးလားဖြစ်နေတာပဲအခုရောမြင်မသိဘူးလားတိတ်နေတာပဲဥပဒေတွေကလည်းအားနည်းနေတယ်အရင်ဆင်းရနာရှင်ကသူတို့ရဲ့လူတို့ဖိနေရန်ရပြီးအသုံးပြုခဲ့တဲ့မြေလို့မြေလဲမြေတိုင်းမြေတိုင်းလိုဟာမျိုးမျိုးရောင်းကုန်လို့စဉ်းစားတဲ့ဟာမျိုးဒီချိန်မှာပြန်ပြီးအသက်သွင်းတာမျိုးတွေပြောချင်တာအရင်တောက်တိုင်တွေကိုပိုအားကောင်းအောင်လုပ်သလိုဖြစ်နေတယ်အဓိကအချက်ကစစ်တပ်ဆိုရင်မတူရဲမထီရဲဖြစ်တဲ့ကိစ္စကလည်းကျွန်တော်အားနည်းချက်ပဲအရင်ရှိတဲ့ဟာကိုဟိုကပူစားတာမဟုတ်ဘူးအားကောင်းအောင်လုပ်နေတယ်ပြောနေအရင်ရှိတဲ့ဟာကိုပို့ပြီးတော့ဟိုရိုင်နေအောင်ရိုက်ချိုးလိုက်ရမယ်ဆိုအခုသွားနေတာအားကောင်းအောင်ပို့လုပ်နေတယ်လို့ဖြစ်သွားတယ်ဒီကိုယ်စလဲတွေပေါ့တနိုင်ငံလုံးမှာရှိတဲ့ကိုယ်စလဲတွေတလောက်စ조사ရုံးကန်နေတဲ့အချိန်မှာခုနလိုမျိုးရှိပြီးသားဟာအားကောင်းအောင်လုပ်တယ်ဆိုတော့ကျွန်မလုံးဝလက်မခံဘူး။ဘာကြောင့်ဆိုတော့လက်တွေ့ရင်ဆိုင်ဖြည့်ရှင်းနေကြတယ်။ခုနလိုမျိုးပေါ့နော်တောင်သူတွေထောင်ကြတယ်ဆိုတာလည်းကျွန်မတို့ကဒီတောင်သူမှမဟုတ်ပါဘူး။ဘယ်လိုကိစ္စမျိုးမှမဆိုဥပဒေနဲ့မညီဘူးဆိုလို့ရှိရင်တော့လက်တလုံးမှာတော့ဟိုဥပဒေရဲ့ဟိုအနည်းကိုကျွန်မတို့လောလောဆယ်ခံရမယ်။ရှိနေတဲ့ဥပဒေအတိုင်းဟုတ်ကဲ့ရှိနေတဲ့ existing law တွေအရာပေါ့နော်ရှိမယ်ပေါ့နော်ဒါတောင်သူမှမဟုတ်ဘူးပေါ့။အဲ့တော့ကျွန်မတို့ဆိုလိုတာကတော့အခုကျမတို့ပါဝင်ပြီးတော့စ조사နေတယ်လေယာဉ်ဥပဒေတွေဆိုလဲပြင်နေတယ်ပြင်နေတဲ့စီမှာကျမတို့အရင်ကဟာထဲအားကောင်းလာတယ်ဆိုတော့လက်မခံပါဘူး။အဲကြောင့်တက်ကိုမထည့်ရဲမတို့ရဲဆိုတာကလည်းကျမတို့နိုင်ငံရဲ့အခြေအနေဟာတခြားနိုင်ငံနဲ့မတူဘူး။ဒါဆရာတို့လည်းသိပါတယ်။အဝေးမှာကျတော့တက်နဲ့ပတ်သက်တဲ့မြေတွေပြန်ရမြေကအကုန်လုံးဆိုလို့ရှိရင်ဘယ်လောက်လဲ။အဲမြေကဆိုရင်ကျွန်တော်တို့မကွေးတိုင်းမှာအသိန်းခံရတဲ့မြေစုစုပေါင်း၄သိန်းကျော်ရှိတယ်။အဲ့ဒီမှာပြန်ရတာကျွန်တော်တို့ပြန်ရတာအသိမရှိသေးဘူး2000 3000လောက်ပဲရှိသေးတယ်။အဲ့ဒီမှာကျွန်တော်တို့ဒီများသောအားဖြင့်တော့ဒီ NLD အစိုးရလက်ထက်တက်လာပြီးနောက်ပိုင်းမှာကျွန်တော်တက်သိမ်းမြေကဒီ2665 EK လောက်ပဲဟိုထင်းထင်းပေါ်ပေါ်ရတာရှိသေးတယ်။ကျန်တဲ့တက်သိမ်းမြေတွေကျွန်တော်တို့ဘာမှမရသေးဘူးပေါ့နော်။အခြားရလာတဲ့ဆိုတဲ့ဟာတွေကကျွန်တော်တို့ကုမ္ပဏီသိမ်းမြေတို့ဟိုကျွန်တော်တို့ဒီအရက်ဖက်ဌာနဆိုင်ရာသိမ်းမြေတို့ဥပမာပညာရေးတို့စိုက်ပျိုးရေးတို့ပေါ့နော်။အဲ့ရရတာများတယ်ဝင်ကြီးဌာနတွေဇီယာရတယ်တက်ကတော့မရဘူးဘယ်လိုမျိုးကျွန်တော်တို့ပြန်ပြီးတော့မှကုစားလို့ရမယ်အဲ့ဘိုင်ကိုကျွန်တော်ဒုတိယဘိုင်ကျရင်ဆက်သွားရပါမယ်ကျွန်တော်အမှန်ကကျွန်တော်ကဟိုတက်သိမ်းမြေထီကိုသွားလိုက်တာအမှန်ဒုတိယဘိုင်မှာသွားမှာကျွန်တော်တို့နည်းနည်းကြော်ရတော့ဗောနော်အဲ့တော့ကျွန်တော်အခု report back ကိုသွားမှာဒီနေ့ပတ်သက်ဒီနေ့နဲ့ပတ်သက်တဲ့သတင်းပို့ချက်ကိုသွားအနေအဆိုးရလက်ထက်နှစ်နှစ်ခွဲကာလအတွင်းမြေဧက6000 3000ကျော်ပြန်လည်ဆွန့်လွတ်ပြီးလေက2000လောက်လဲသမားရိထန်လွှဲပြောင်းပေးခဲ့တယ်လို့နိုင်ငံတော်တိုင်ပင်ခံရုံးပြည်တော်စုဝင်ကြီးဦးကျော်တင်းစွေကပြီးခဲ့တဲ့စက်တင်ဘာလအတွင်းကပြောခဲ့ပါတယ်။ဒါပေမဲ့တကယ့်မြေပြင်မှာတော့တောင်သူတွေလက်ထက်မြေရရှိမှုကနှဲပါနေပါတယ်။သမရဦးဝင်းမြင့်ကဆိုရတန်နှစ်နှစ်ကာလအတွင်းတိုင်ကြားစာတွေစီစစ်ဆောင်ရွက်တာမှာအားနည်းနေကြောင်းမြေရတွေလွှဲပြောင်းပေးရမှာလဲနှောင့်နှေးနေကြောင်းနိုင်ငံတော်ဆိုရရဲ့မြေရဆွန့်လွတ်မှုတွေရှိပေမဲ့တောင်သူတွေမရကြကြောင်းပြီးခဲ့တဲ့ဇွန်လအတွင်းကပဲပြောခဲ့ပါတယ်။ဒါရီယာမြေယာစီမံခန့်ခွဲမှုအစီအစဉ်မှာအဂတိလိုက်စားမှုတွေရှိနေပြီးထွေအုံနဲ့မြေစင်းကအဓိကပါဝင်နေတဲ့ဝန်ကြီးဌာနတွေဖြစ်ပြီးတော့ကြံတဲ့အခွန်တို့စီမင်းတို့ကလည်းပါဝင်နေပါဗျ။ဒါကြောင့်လေယာမြေစီမံခန့်ခွဲမှုကော်မတီအစီအစဉ်ရဲ့အဂတိမကင်းတဲ့လှုပ်ဆောင်ချက်တွေကိုထိန်းချုပ်ပေးဖို့အစိုးရကိုတိုက်တွန်းကြောင်းအမျိုးသားလွှတ်တော်မှဦးမျိုးဝင်းကပြီးခဲ့တဲ့ဩဂတ်လကလွှတ်တော်မှာအဆိုတင်သွင်းခဲ့ပါဗျ။လက်ရှိမြေသိမ်းပြဿနာကိုကင်ရီယာမှာဒုတိယသမ္မတကဘူကနေဦးဆောင်ပြီးတော့အောက်ခြေမှာလွှတ်တော်ကိုယ်စားလှယ်တွေရမီရဖတွေလေယာမြေဆိုင်ရာလူမှုအဖွဲ့အစည်းတွေမှပုဂ္ဂိုလ်တွေတောင်သူလယ်သမားကိုယ်စားလှယ်တွေပါဝင်တဲ့လေယာဉ်မြေနဲ့အခြားမြေများတိစီခံရမှုများပြန်လည်စီစီရေးကော်မတီအစဉ်အဆက်ဖွဲ့ပြီးတော့လှုပ်ဆောင်နေတာလည်းဖြစ်ပါတယ်ခင်ဗျာ